မင်္ဂလာပါအခုဗီဒီယိုလေးမှာတော့ Microsoft Excel မှာအနှုတ်ကိန်းတွေရိုက်တဲ့အခါမှာအဲ့ဒီကိန်းကဏ္ဍတွေကိုအနီရောင်လေးပြောင်းသွားအောင်ဘယ်လိုမျိုးလုပ်ရမလဲဆိုတော့ပြပြပေးသွားမှာဖြစ်ပါတယ်အဲ့တော့အခုဒီမှာဆိုလို့ရှိရင်ကိန်းကဏ္ဍတစ်လုံးရိုက်လိုက်မယ်ဒါအပေါင်းကိန်းဖြစ်တဲ့အတွက်စလုံးအရောင်မပြောင်းဘူးเนาะအမဲရောင်တိုင်းပဲရှိတယ်အဲ့တော့အနှုတ်ကိန်းတစ်လုံးရိုက်ကြည့်မယ်ဒါဆိုလို့ရှိရင်အခုလိုမျိုးအနီရောင်လေးပြောင်းသွားတာပေါ့နော်အဲ့တော့ဒီလိုပုံစံလေးလုပ်ကြည့်မယ်အဲ့တော့ sheet 2တွေကိုသွားမယ်ပြီးရင်ကိုကိန်းကနေရိုက်မဲ့ဆဲခွက်တွေအကုန်လုံးကို select ပေးလိုက်မယ်အဲ့တော့ဒီမှာ sheet ထဲမှာရှိတဲ့ဆဲတွေအကုန်လုံးကို select all နှိပ်ပြီးတော့ပေးလိုက်မယ်ပြီးရင် number group ပေါ့နော် number group ပြီးနာက dialog box launcher ပေါ့နော် number format ကိုတစ်ချက်နှိပ်မယ်ပြီးရင် custom ကိုရွေးမယ်ပြီးတော့ရင် type အောက်မှာရှိနေတဲ့ general ကိုဖြတ်ထုတ်မယ်ပြီးရင်ရေးပေးရမယ့်စာလေးကကြတော့အရင်ဆုံး0လို့ရေးလိုက်မယ်ဒါကကြတော့အပေါင်းကိန်းကိုကူစားပြုတာပေါ့နော်ပြီးတော့ရင် semicolon ရိုက်မယ်ပြီးရင်အနှုတ်ကိန်းမှာကိုကအနီရောင်လေးလိုချင်တာဖြစ်တဲ့အတွက်လေးတောက်ကွင်းနဲ့လိုချင်တဲ့အရောင်လေးကိုရေးထည့်မယ် R E D red ပေါ့နော်ပြီးတော့ရင်လေးတောက်ကွင်းပြန်ပိတ်မယ်ပြီးရင်အနောက်မှာခုနကအတိုင်းပေါ့နော်အနှုတ်ပုံစံနဲ့လိုချင်တာဖြစ်တဲ့အတွက် minus ဆိုပြီးတော့ထည့်မယ်အနှုတ်ကိန်းရဲ့ကိုစားပြုက0ပေါ့ဒါဆိုရင်ရေးပေးရမယ့်စာလေးကဒီအတိုင်းပေါ့နော်0ဒါအပေါင်းကိန်းကိုစားပြုတဲ့ semicolon ပြီးတော့ရင်လိုချင်တဲ့အရောင်ထည့်တယ် minus 0အနှုတ်ကိန်းကိုစားပြုပေါ့ပြီးတော့ရင် okay လိုက်မယ်ပြီးရင်ကိန်းကဏ္ဍဆက်ရိုက်ကြည့်မယ်နော် minus 12ဒါဆိုရင်အနီရောင်လေးပြောင်းသွားပြီပေါ့နော်ရိုးအပေါင်းကိန်းရိုက်မယ်ဆိုလို့ရှိရင်တော့ဘာမှမပြောင်းဘူးကိုကအခုလိုမျိုးကိန်းကဏ္ဍကိုအနီရောင်မဟုတ်ပဲနဲ့နီရောင်အပြင်ကိုပေါ့နော်လက်သေးကွင်းလေးပါအောင်ဘယ်လိုမျိုးလုပ်မလဲပေါ့နော်အဲ့တော့ဒါလေးကိုလုပ်ကြည့်မယ်အဲ့တော့ဒီမှာရိုက်ထားတယ်ပေါ့နော်ဒီမှာရှိတဲ့ဆဲခွက်တွေအကုန်လုံး select မှတ်မယ်ပြီးရင် number ဘီနာက number format ကိုနှိပ်မယ်ပြီးတော့ရင်ဒီမှာရိုက်ထားတဲ့ပုံစံလေးကိုပြင်ပါပေါ့အရှိရကြတော့အပေါင်းကိန်းကိုစားပြုတော့ဒီအတိုင်းပဲထားမယ်ပြီးရင်လိုချင်တဲ့အရောင်မှာလဲ red ပေါ့နော်ဒီအတိုင်းပဲထားမယ်ပြီးရင်အနောက်မှာ minus ပုံစံနဲ့လိုချင်တာမဟုတ်ပဲနဲ့လက်သေးကွင်းလေးနဲ့လိုချင်တာဖြစ်တဲ့အတွက်လက်သေးကွင်းထဲမှာ0ဆိုပြီးတော့ရိုက်လိုက်မယ်ဒါဆိုလို့ရှိရင်ဒီအရှိချမ်းကအပေါင်းကိန်းအနောက်ချမ်းကအနှုတ်ကိန်းလေးလာတယ်ဆိုလို့ရှိရင်အဲ့ဒီကိန်းတွေကိုအနီရောင်နဲ့သူကပြပေးမယ်လက်သေးကွင်းလေးထဲမှာသူကဖော်ပြပေးလိမ့်မယ်အဲ့တော့ဒါလေးကို okay လိုက်မယ်ဒါဆိုလို့ရှိရင်ဒါလက်သေးကွင်းထဲရောက်သွားပြီပေါ့နော်အဲ့တော့ minus 3ပေါ့တခုခုပေါ့နော်ရိုက်လိုက်တာ ਨੇ ဒီလိုမျိုးလေးဖြစ်သွားပြီကိုကဒီလိုမျိုးမဟုတ်ပဲနဲ့ဒီလက်သေးကွင်းထဲမှာအနှုတ်သင်္ကေတလေးလိုချင်နေဆိုပါစို့ဒါဆိုလို့ရှိရင်ဆဲခွက်တွေအကုန်လုံး select ပြန်မှတ်မယ် number format ကိုနှိပ်မယ်ဒီမှာဒီပေါ့နော်လက်သေးကွင်းလေးထဲမှာအနှုတ်ကိန်းကနေရဲ့အရှိမှာ minus သင်္ကေတလေးထည့်ပေးလိုက်ရုံပဲပြီးသွားပြီဆိုလို့ရှိရင် okay ပေါ့ဒါဆိုလို့ရှိရင်အရှိကအပေါင်းကိန်းလိုချင်တဲ့အရာပြီးသွားရင်လိုချင်တဲ့ပုံစံကလက်သေးကွင်းရဲ့အနှုတ်ရဲ့ပြီးသွားတော့မှအနှုတ်ကိန်းပြီးရင် okay ပေါ့ဒါဆိုလို့ရှိရင်အခုလိုမျိုးလေးဖြစ်သွားပြီအဲ့တော့ minus တခုခုပေါ့နော် enter လိုက်မယ်ဒါဆိုလို့ရှိရင်ဖြစ်သွားပြီအပေါင်းကိန်းဆိုလို့ရှိရင်တော့ဘာမှပြောင်းလဲမှာမဟုတ်ဘူးပေါ့နော်အဲ့တော့ဒါကကြတော့ဒီ Excel မှာပေါ့နော်အနှုတ်ကိန်းတွေရိုက်တယ်ဆိုလို့ရှိရင်ဒါ minus သင်္ကေတပေါ့နော် minus မှာနှုတ်ဒါကကြတော့ Excel မှာပေါ့နော်အနှုတ်ကိန်းတွေရိုက်တယ်ဆိုလို့ရှိရင်ဒါစကားလုံးတွေကိုအနီအောင်ဘယ်လိုမျိုးပြောင်းမလဲပေါ့နော်ဂွင်းလေးနဲ့ဘယ်လိုမျိုးဖော်ပြလို့ရလဲပေါ့ဒါလေးကိုပြောပြပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်